မြစီမပြည်သူများအားလုံးပဲမင်္ဂလာပါရှင်။ဧပြီလ4ရက်နေ့မြစီမ News Hour မြစီမသတင်းစီစဉ်ကနေကြိုဆိုပါရစေ။ကျမရောရွှင်ရွယ်ပါ။အခုကြည့်ရှုကြရမယ့်သတင်းတွေကတော့နိုင်ငံတွင်းမှာမြေမြုံမိုင်းကြောင့်တည်ဆုံးသူ3ဆတိုးလာပြီးမြေမြုံမိုင်းညဉ့်ဉန်းမှုအများဆုံးနိုင်ငံတွေထဲမှာမြန်မာနိုင်ငံပါဝင်နေတဲ့သတင်း။ထိုင်းကျွန်းကုန်တင်တင်မော်မီလောင်မှုအတွင်မြန်မာတအုပ်ပျောက်ဆုံးနေပြီးရှာဖွေကယ်ဆယ်ရေးတွေလုံဆောင်နေတဲ့သတင်း။စကောက်စီတက်လက်နက်တင်ပို့ရောင်းချမှုအလုံးစုံတားဆီးပိတ်ပင်ရေးတမ်မတ်ကြီးဦးကျော်မထွန်းဆိုတဲ့တဲ့နဲ့အာဆီယံနယူးဇီလန်စီဝေးမှာစက်ကောင်စီကိုယ်စားလှယ်ဖိတ်ကြားမှုမြမာရေးလှူရှားသူတွေဝေဖန်ကန့်ကွက်တဲ့တဲ့အပါဝင်တခြားရေးကြီးတဲ့တွေနဲ့စိတ်ဝင်စားပွဲတဲ့တွေကိုတင်ဆက်ပေးသွားမှာပါရှင်မြမာနိုင်ငံမှာ2023ခုနှစ်အတွင်းမြေမြုံမိုင်းကြောင့်တည်ဆုံးသူလူဦးရေဟာ2022ခုနှစ်နဲ့ရှင်သုံးဆခန့်တိုးလာပြီးတော့မြေမြုံမိုင်းနဲ့ဖောက်ခွဲရေးပစ္စည်းအညဉ့်ဉဏ်ဆုံးနိုင်ငံတွေထဲမှာမြမာနိုင်ငံပါဝင်နေတယ်လို့ကုလသမဂ္ဂအပြည်ပြည်ဆိုင်ရာကလေးသားငယ်များအရေးပေါ်ရမုံငွေအဖွဲ့ UNICEF ရဲ့ဧပြီလ3ရက်နေ့ထုတ်အစီရင်ခံစာမှာဖော်ပြထားပါတယ်။ဧပြီလ3ရက်နေ့အပြည်ပြည်ဆိုင်ရာမိုင်းအသိပညာပေးရေးနဲ့ကုညီဆောင်ရှောက်ရင်တွေမှာထုတ်ပြန်လိုက်တဲ့ UNICEF ရဲ့အစီရင်ခံစာထဲမှာပြီးခဲ့တဲ့2023ခုနှစ်အတွင်းနိုင်ငံတော်မှမြေမြုံမိုင်းကြောင့်တည်ဆုံးခဲ့သူအရက်သားဦးရေဟာ1052ဦးရှိခဲ့ပြီးတော့အဲ့ဒီတည်းမှာကလေးသားငယ်က20ရာခိုင်နှုန်းနဲ့အထက်ပါဝင်တယ်လို့ဖော်ပြထားပါတယ်။2022ခုနှစ်မှာမြေမြုံမိုင်းကြောင့်တည်ဆုံးခဲ့တဲ့အရက်သားဦးရေကတော့390ဖြစ်တဲ့အတွက်2023မှာတည်ဆုံးသူက3ဆမြင့်တက်လာတာဖြစ်တယ်လို့လည်းထောက်ပြထားပါတယ်။မြန်မာနိုင်ငံအတွင်းမှာဖြစ်ပွားနေတဲ့ပြည်ပခါတွေအတွင်းအဖွဲ့အစည်းအသီးသီးကမြေမြုံမိုင်းနဲ့တခြားပေါက်ကွဲစေတတ်တဲ့လက်နက်တွေအသုံးပြုမှုကြောင့်ကလေးအများအပြားအပါဝင်အရက်သားတည်ဆုံးမှုကစိုးရိမ်ပွဲတိုးလာနေတယ်လို့လည်းဆိုထားပါတယ်။လက်ရှိမှာတော့နေပြည်တော်ကောင်စီနယ်မြေကအပနိုင်ငံတွန်းတိုင်းနယ်ပြည်နယ်အားလုံးနေပါမှာမြေမြုံမိုင်းအနေနဲ့ကျယ်ပြန့်နေပြီးတော့ကမ္ဘာတွန်းမြန်မာနိုင်ငံကမြေမြုံကမ္ဘာတော်မှာမြန်မာနိုင်ငံကမြေမြုံမိုင်းနဲ့ဖောက်ခွဲရေးပစ္စည်းအနေနဲ့အကြီးမားဆုံးနဲ့အညဉာဉ်ဆုံးနိုင်ငံမှာပါဝင်နေတယ်လို့ UNICEF ကဆိုထားပါတယ်။နိုင်ငံရဲ့နေရာအနက်မှာလက်နက်တွေကြဲကြဲပြန့်ပြန့်ဖြန့်ကျက်ထားတာကြောင့်ကလေးငယ်တွေကသူတို့ရဲ့နေအိမ်၊ကျောင်းတွေ၊ကစားကွင်းတွေမှာမြေမြုံမိုင်းတွေကိုလက်တွေ့ကြကြကြုံတွေ့နေကြပြီးတော့မြေမြုံမိုင်းကိုခွဲခြားသိရှိနိုင်မှုနဲ့မှတ်မိနိုင်မှုနဲ့ပါတာကြောင့်ကလေးတွေအနေနဲ့ကြုံတွေ့နေရတယ်လို့ပြောထားပါတယ်။မြေမြုံမိုင်းအသုံးပြုတာကိုပြစ်တင်ရှုံချအောင်သာမကအဲ့ဒီအရာကနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေကိုလည်းချိုးဖောက်ရာရောက်နေလို့ UNICEF ရဲ့အရှေ့အာရှနဲ့ Pacific Data ဆိုင်ရာညွှန်ကြားမှုကထုတ်ပြန်ချက်အတွင်းမှာပြောကြားထားပါတယ်။နိုင်ငံတော်မှမိုင်းအနေနဲ့ကိုအကြီးမားဆုံးခန်းဆားနေရတဲ့ဒေတာတွေထဲမှာ35ရာခိုင်နှုန်းနဲ့စကိုင်းတိုင်းကအများဆုံးဖြစ်ပြီးတော့ရှမ်းပြည်နယ်ကတော့12ရာခိုင်နှုန်း၊ပဲခူးတိုင်းက9ရာခိုင်နှုန်းအထူးသဖြင့်ရှိတယ်လို့ပြောထားပါတယ်။ကျန်ပြည်နယ်နဲ့တိုင်းတွေမှာထိခိုက်ခံစားသူရာဂိုင်းနှုန်းက43ရာဂိုင်းနှုန်းရှိတယ်လို့လည်းသိရပါဗျ။မြန်မာနိုင်ငံမှာပြည်ပခါတွေအတွင်းလူပေါင်း1.8တန်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ကြပြီးတော့လူသားချင်းစာနာထောက်ထားမှုအကူအညီတွေအရေးပေါ်လိုအပ်နေသူကတော့18တန်ကျော်ရှိတယ်လို့ UNO ချိုင်းထုတ်ပြန်ချက်တွေမှာဖော်ပြထားပါဗျ။အဲ့ဒီလူတွေကမိုင်းအန္တရာယ်ကိုလည်းတစ်ဆက်တည်းမှာခံစားနေကြသူတွေဖြစ်တယ်လို့ UNICEF ကပြောထားပါဗျ။2023ခုနှစ်အတွင်းမှာ UNICEF ကမြန်မာနိုင်ငံတွင်းမြေမြုံမိုင်းနဲ့တခြားပေါက်ကွဲစေတတ်တဲ့လက်နက်နဲ့တားဆီးကာကွယ်ရေးအသက်ရှင်ကြံရည်သူအကူအညီပေးရတို့အတွက်ကလေးတငယ်အပါဝင်လူပေါင်း13,000ထံကိုရောက်ရှိခဲ့တယ်လို့ပြောထားပါတယ်။ဒါအပြင်2024ခုနှစ်အတွက်မှာမြန်မာနိုင်ငံကလူပေါင်း3,100,000အတွက်အသက်ကယ်အကူအညီအပါဝင်တခြားအရေးကြီးဝန်ဆောင်မှုတွေပေးနိုင်မှုအတွက်အမေရိကန်ဒေါ်လာ208,300,000ရရှိဖို့အယူခံဝင်ထားတယ်လို့လည်းဖော်ပြထားပါတယ်ရှင်။ထိုင်းနိုင်ငံဆူရထာနီခရိုင်ကော့တောင်ကျွန်းပင်လယ်ပြင်မှာဒီကနေ့ဧပြီလ4ရက်နေ့မနက်9နာရီလောက်ကကုန်တင်သင်္ဘောတစ်စင်မီလောင်ခဲ့ပြီးတော့အဲ့ဒီသင်္ဘောမှာလိုက်ပါလာသူတွေအနက်မြန်မာနိုင်ငံသားတူပျောက်ဆုံးနေတယ်လို့သတင်းရရှိပါရတယ်။အဲ့ဒီသင်္ဘောကဆူရထာနီခရိုင်ကနေကော့တောင်ကျွန်းကိုခီးသည်နဲ့ကွန်ပျူစီတွေတင်ပို့ပြီးထွက်ခွာလာစမှာဆက်ချွေမှုကြောင့်မီလောင်ခဲ့တာလို့သင်္ဘောပေါ်မှာလိုက်ပါလာသူတချို့ကမျက်စိမှကိုပြောပါရတယ်။ကိုနေမျိုးအောင်ဆိုတဲ့မြန်မာနိုင်ငံသားတူပျောက်ဆုံးနေတာဖြစ်ပြီးတော့ထိုင်းအာဏာပိုင်တွေကရှာဖွေကယ်ဆယ်ရေးတွေလုံဆောင်နေစေဖြစ်တယ်လို့သတင်းရရှိပါရတယ်။ကိုနေမျိုးအောင်ဒုနောက်ထပ်တူလည်းပျောက်ဆုံးနေသေးတယ်လို့သတင်းရရှိပြီးတော့ဘယ်နိုင်ငံသားဖြစ်တယ်ဆိုတာကိုတော့မသိရသေးပါဘူး။အဲ့ဒီတင်မောပေါ်မှာမြန်မာနိုင်ငံသားခီးတဲ့50ထပ်မနေလိုက်ပါလာရလို့လည်းသတင်းရရှိပါရရှင်။စကောက်စီတက်ရဲ့စိုးဝါရဆက်တန်းကြုံမှုတွေကိုရက်တက်မှုတစ်ခုတည်းသောနီလန်ကစကောက်စီတက်ထံကိုလက်နက်တင်ပို့ရောင်းချမှုအလုံးစုံတားဆီးပိတ်ပင်ရေးဖြစ်တယ်လို့ကုလသမဂ္ဂဆိုင်ရာမြန်မာအမြင်ရန်ကိုယ်စားလှယ်တပ်အမတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂလက်နက်ဖြတ်သိမ်းရေးကော်မရှင်မှတင်ပြတောင်းဆိုသွားပါတယ်။ဒီသတင်းကြောင့်အပြေဆုံးကတော့မြစီမဝိုင်တော်သားကိုရဲရင်ကတက်ဆက်ပေးမှာပါရှင်။စစ်ကောက်စီတက်ရဲ့စိုးရွားရဆက်တန်းကြုံမှုတွေကိုရက်တန့်ဖို့တစ်ခုတည်းသောနီလန်မှာစစ်ကောက်စီတက်ကိုလက်နက်တင်ပို့ရောင်းချမှုအလုံးစုံတားဆီးပိတ်ပင်ရေးဖြစ်ကြောင်းကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂလက်နက်ဖြတ်သိမ်းရေးကော်မရှင်မှတင်ပြတောင်းဆိုသွားပါတယ်။အမေရိကန်နိုင်ငံနယူးယောက်မြို့ကကုလသမဂ္ဂဌာနချုပ်မှကျင်းပနေတဲ့ကုလသမဂ္ဂလက်နက်ဖြတ်သိမ်းရေးကော်မရှင်ရဲ့
ဧပြီ2ရက်နေ့အစည်းအဝေးမှာတောင်းဆိုခဲ့တာဖြစ်ပါတယ်။မြန်မာစစ်တပ်ရဲ့ပြည်သူများအပေါ်လူမဆန်တဲ့ကျူးလွန်မှုများစွာကိုခံစားနေရတဲ့နိုင်ငံတနိုင်ငံဖြစ်တဲ့မြန်မာနိုင်ငံအနေနဲ့လက်နက်ပြန်ပွားခြင်းကြောင့်လူသားချင်းစာနာမှုဆန်ရာနောက်ဆက်တွဲဆိုးကျိုးများအပါအဝင်ပြည်သူများအပေါ်ထိခိုက်ခံစားရမှုများကိုကောင်းစွာနားလည်ပါကြောင်းမြန်မာစစ်တပ်ဟာအချို့သောနိုင်ငံများမှတင်သွင်းတဲ့တိုက်လေရင်လက်နက်ခဲယံများအမြောက်လက်နက်ကြီးတွေနဲ့ဆက်ဆက်နည်းပညာတွေကိုအသုံးပြုကာအပြစ်မဲ့အရက်သားပြည်သူများအပေါ်စစ်ရာဇဝဲမှုများလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝဲမှုများကိုကျူးလွန်လျက်ရှိကြောင်းကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမ္မတ်ကြီးဦးကျော်မိုးထွန်းကပြောကြားခဲ့ပါတယ်။အရှိတောင်အာရှမှနျူကလ িয়ার လက်နက်ကင်းစင်ဇုံစာချုပ်ဝင်နိုင်ငံတနိုင်ငံဖြစ်တဲ့မြန်မာနိုင်ငံအနေနဲ့နျူကလ িয়ার ကင်းစင်ဇုံများပေါ်ပေါက်ရေးအပေါ်မြန်မာနိုင်ငံမှအပြည့်အဝသဘောတူကြောင်းရင်းမှနျူကလ িয়ার လက်နက်ဖြတ်သိမ်းရေးအစီအစဉ်အတွက်မိမိတို့ဘုံညီမှန်းချက်ဖြစ်တဲ့နျူကလ িয়ার လက်နက်ဖြတ်သိမ်းခြင်းအတွက်အထောက်အကူဖြစ်စေမှာဖြစ်ကြောင်းတမ္မတ်ကြီးဦးကျော်မိုးထွန်းကထောက်ပြပြောကြားခဲ့ပါတယ်။ကုလသမဂ္ဂလက်နက်ဖြတ်သိမ်းရေးကော်မရှင်ရဲ့2024ခုနှစ်အစည်းအဝေးကိုဧပြီ1ရက်နေ့ကနေ19ရက်နေ့အထိကျင်းပမှာဖြစ်ပြီးကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမ္မတ်ကြီးဦးကျော်မိုးထွန်းကတက်ရောက်နေတာဖြစ်ပါတယ်။ပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလကလည်းကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမ္မတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ထံကိုအစီရင်ခံစာတင်ခဲ့ရာမှာစစ်ကောင်စီကိုလက်နက်တင်ပို့မှုပိတ်ပင်ရေးချမှတ်ဖို့ကုလသမဂ္ဂလုံခြုံရေးကောင်စီကိုတောင်းဆိုထားတာပါအပြစ်မဲ့အရက်သားပြည်သူများအပေါ်စစ်ကောင်စီရဲ့ဖိနှိပ်တိုက်ခိုက်မှုတွေကိုအထူးရောက်ဆုံးတားဆီးရေးအတွက်လေရင်စီတင်ပို့ရောင်းချမှုတားမြစ်ချက်မှာမြန်မာအိမ်နီးချင်းတွေနဲ့ဒေသရင်းနိုင်ငံတွေပူးပေါင်းပါဝင်ဖို့လိုအပ်နေကြောင်းတမ္မကြီးဦးကျော်မိုးထွန်းကပြီးခဲ့တဲ့မတ်လကအင်တာဗျူးတစ်ခုအတွင်းမှာပြောကြားထားပါတယ်။မြန်မာနိုင်ငံလူ့အခွင့်အရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်မစ္စတာတွန်အန်ဒရူးစ်ရဲ့ပြီးခဲ့တဲ့နှစ်မေလကထုတ်ပြန်ခဲ့တဲ့အစီရင်ခံစာမှာစင်ကာပူနိုင်ငံကနေအမေရိကန်ဒေါ်လာ254တန်တန်ဖိုးရှိတဲ့လက်နက်တွေနဲ့ထိုင်းနိုင်ငံကနေအမေရိကန်ဒေါ်လာ28တန်းကျော်တန်ဖိုးရှိတဲ့စစ်လက်နက်တွေတင်ပို့ခဲ့တာတွေကိုထောက်ပြထားပါတယ်ဆက်လက်ပြီးတော့နယူးဇီလန်နိုင်ငံဝယ်လင်တန်မြို့မှာလာမယ့်ဧပြီလ16ရက်နေ့နဲ့19ရက်နေ့တွေမှာကျင်းပမယ့်အာဆီယံနယူးဇီလန်အစည်းအဝေးမှာမြန်မာစစ်ကောင်စီကိုဆက်လက်တက်ရောက်ဖို့ဖိတ်ကြားထားမှုနဲ့ပတ်သက်ပြီးတော့နယူးဇီလန်ရောက်မြန်မာတွေကနယူးဇီလန်အစိုးရကိုဝေဖန်ကန့်ကွက်နေကြပါတယ်ဒီသတင်းကိုလည်းကိုရဲငါပဲဆက်ပြီးတော့တင်ဆက်ပေးပါမယ်ရှင်နယူးဇီလန်နိုင်ငံဝယ်လင်တန်မြို့မှာလာမယ့်ဧပြီ18ရက်နေ့19ရက်တွေမှာကျင်းပမယ့်အာဆီယံနယူးဇီလန်စီဝေးမှာမြန်မာစစ်ကောင်စီကိုယ်စားလှယ်တက်ရောက်ဖို့ဖိတ်ကြားထားမှုနဲ့ပတ်သက်ပြီးနယူးဇီလန်ရောက်မြန်မာတွေကနယူးဇီလန်အစိုးရကိုဝေဖန်ကန့်ကွက်နေကြပါတယ်။ဒါဟာမြန်မာအရာရှိတွေကိုနယူးဇီလန်နိုင်ငံပြည်ဝင်ခွင့်ဗီဇာပိတ်လိုက်ပြီးတစ်နှစ်မပြည့်ခင်မှာအခုလိုစစ်ကောင်စီကိုယ်စားလှယ်ကိုဖိတ်ကြားထားတာလည်းဖြစ်ပါတယ်။မြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေနဲ့စစ်တပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကြောင့်ဒေတာတွင်အရေးပါတဲ့ထိပ်သီးအစည်းအဝေးပွဲတွေမှာစစ်ကောင်စီကိုနိုင်ငံရေးအရာကိုစားပြုတဲ့ကိုယ်စားလှယ်ကိုဖိတ်ကြားခြင်းမပြုဖို့အာဆီယံအဖွဲ့ကဆုံးဖြတ်ထားတာဖြစ်ပါတယ်။မြန်မာစစ်ကောင်စီဘက်ကအလေအလတ်အဆင့်အရာရှိတယောက်ကိုဖိတ်ကြားဖို့နယူးဇီလန်နိုင်ငံကဆုံးဖြတ်ထားတဲ့အတွက်ဒါဟာစစ်ကောင်စီကိုအတိအမှတ်ပြုတာဆိုပြီးမြန်မာအရေးလှုပ်ရှားသူတွေကကန့်ကွက်နေကြတာဖြစ်ပါတယ်။မြန်မာစစ်ကောင်စီကိုလက်ခံကျင်းပတာကနယူးဇီလန်နိုင်ငံရဲ့မြန်မာနိုင်ငံဒီမိုကရေစီအရေးအတွက်ထောက်ခံမှုကိုစန့်ကျင်နေတာဖြစ်တယ်လို့နယူးဇီလန်ရောက်မြန်မာတွေကပြောထားပါဗျ။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမြန်မာစစ်ကောင်စီနဲ့ပူးတွဲကမကဋ္ဌကျင်းပတဲ့အစည်းအဝေးတွေကိုနယူးဇီလန်နိုင်ငံကတပိတ်မှောက်ခဲ့ဖူးပြီးပြီးခဲ့တဲ့မေလကစစ်ကောင်စီအရာရှိတွေတန်တမန်တွေလေးလာရေးလာရောက်မဲ့အစီအစဉ်ကိုလည်းပိတ်ပင်ဟန်တားခဲ့ဘူးပါဗျ။အခုလိုစစ်ကောင်စီကိုယ်စားလှယ်ကိုအာဆီယံနယူးဇီလန်အစည်းအဝေးတက်ရောက်ဖို့ဖိတ်ကြားတာဟာမြန်မာနိုင်ငံဆိုင်ရာမူဝါဒကိုပြောင်းလဲတာမဟုတ်တဲ့ကြောင်းနယူးဇီလန်ဝန်ကြီးချုပ်ခရစ္စတိုဖာလက်ဆန်ကခုခံပြောဆိုတာကိုနယူးဇီလန်နိုင်ငံနယူးစရွန်သတင်းမှာရေးသားထားပါတယ်။နယူးဇီလန်ဟာအာဆီယံအဖွဲ့ဝင်နိုင်ငံမဟုတ်တဲ့အတွက်အာဆီယံဘက်ကအဆိုပြုလာတဲ့လိုလားတဲ့ပုံစံအတိုင်းစီစဉ်ဆောင်ရွက်တာဖြစ်ပြီးအလေလက်အရာရှိတွေတွဲဆုံမဲ့အစည်းအဝေးဖြစ်တယ်လို့လည်းနယူးဇီလန်ဝန်ကြီးချုပ်ကပြောဆိုထားပါတယ်။ဆရာနာသိမ့်ပြီးနောက်ပိုင်းအာဆီယံအစည်းအဝေးတွေမှာစစ်ကောင်းဆောင်တွေကိုတက်ရောက်ခွင့်မပြုဘဲနိုင်ငံရေးအရာကိုစားမပြုတဲ့မြန်မာကိုယ်စားလှယ်တွေသာတက်ရောက်ခွင့်ပြုမယ်လို့အာဆီယံကဆုံးဖြတ်ခဲ့ပြီးလာအိုနိုင်ငံမှာပြီးခဲ့တဲ့ဇန်နဝါရီလကုန်ပိုင်းကကျင်းပခဲ့တဲ့အာဆီယံနိုင်ငံသားရေးဝင်ကြီးများအစည်းအဝေးမှာတော့စစ်ကောင်စီဘက်က
နိုင်ငံခြားရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ကိုစိတ်လွတ်ခဲ့ပါတယ်။ပြီးခဲ့တဲ့မတ်လဇန်နုံကကျင်းပခဲ့တဲ့အာဆီယံအော်စတြေးလျဆက်ဆံရေး290ပြည့်ထိပ်သီးစည်းဝေးမှာတော့စစ်ကောင်စီဘက်ကကိုယ်စားလှယ်တက်ရောက်ခွင့်မရပေမဲ့အခုတခါနယူးဇီလန်မှာကျင်းပမဲ့ဒီစည်းဝေးကိုဖိတ်ကြားတဲ့အပေါ်ဝေဖန်မှုတွေရှိနေတာဖြစ်ပါတယ်။မြန်မာညညွေတိုင်းမင်းကောင်စီ NUCC ကကြီးမှုကျင်းပတဲ့ဒုတိယအကြိမ်ပြည်သူညီလာခံကိုဒီကနေ့ဧပြီလ4ရက်နေ့မနက်ပိုင်းကစလို့စတင်ကျင်းပနေပြီဖြစ်ပါတယ်။မြန်မာညညွေဆိုရ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာအပါအဝင်ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်ကိုစားပြုကော်မတီ CRPH ဥက္ကဋ္ဌဦးအောင်ကြည်ညွန့်မြန်မာနိုင်ငံလူ့အခွင့်အရေးဆိုင်ရာကုလသမဂ္ဂကိုယ်စားလှယ်ဟောင်း Mrs. Yan Hinley တို့အပြင်တိုင်းသားလက်နက်ကိုင်အဖွဲ့ကောင်းဆောင်တချို့ပါတက်ရောက်မိန့်ခွန်းပြောကြားနေကြပါတယ်။အဖွဲ့မိန့်ခွန်းတွေကြောင့်ကောင်းဆောင်အများစုထည့်သွင်းပြောဆိုသွားတဲ့အချက်ကတော့တော်လိုင်းအင်အားစုကြမှာခိုင်မာတဲ့ဆက်ဆံရေးတိစောက်ဖို့အတွက်ပဲဖြစ်ပါတယ်။တော်လိုင်းအင်အားစုတွေကြကောင်းမွန်ထိရောက်တဲ့လမ်းကြောင်းလမ်းညွှန်ချက်တွေလုပ်ဖို့လိုအပ်နေပြီးလက်ရှိအခြေအနေထက်မြန်ဆန်တဲ့အခြေအနေရောက်ဖို့လိုအပ်ကြောင်းကိုပါထည့်သွင်းပြောကြားထားကြပါတယ်။ဒီညီလာခံမှာ NUG နဲ့ပေါင်းဆက်ညီနိုင်ရေးကော်မတီအစိုးရခန်းစာရီတမကဝင်ကြီးဌာနအတီးတီတော်လိုင်းအင်အားစုအဖွဲ့အတီးတီအစိုးရခန်းစာရီတင်သွင်းမှုရှိနေပြီးဧပြီလ6ရက်နေ့အထိညီလာခံကျင်းပဖို့ရှိပါတယ်ရှင်။နောက်ဆုံးရပြည်ဝင်သတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ကိုနေမှုမှပေးပို့ထားတဲ့နိုင်ငံတကာသတင်းတချို့ကိုတင်ဆက်ပေးပါမယ်။တရီးလင်ငါရဲ့စီးပွားရေးပြန်လည်နှလန်ထူလာပေမဲ့အများစုကစင်းရဲမွဲတင်နေမှုမှဖြစ်တယ်လို့ကမ္ဘာ့ဘဏ်ပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးမှာပါရှင်။အကြက်တဲတံခံနေရတဲ့တရီးလင်ငါနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုဟာဒီနှစ်ထဲမှာပြန်လည်နှလန်ထလာပေမဲ့နိုင်ငံသူနိုင်ငံသားတွေရဲ့လေးပုံတစ်ပုံဟာစင်းရဲမွဲတင်နေမှုမှဖြစ်ကြောင်းကမ္ဘာ့ဘဏ်ကဧပြီလ2ရက်အင်္ဂါနေ့ကပြောကြားလိုက်ပါတယ်။အိန္ဒိယသမုဒ္ဒရာအတွင်းကကျွန်းနိုင်ငံဟာ2022ခုနှစ်မှာအဆိုးဝါးဆုံးစီးပွားရေးအကြက်တွေကျရောက်ခဲ့ပြီးအစားအသောက်လောင်စာဆီနဲ့စေဝါများတင်သွင်းရန်နိုင်ငံငွေပြက်လက်မှုကြောင့်ဖြစ်ပွားခဲ့တဲ့စူပူအုံကြွမှုတွေအတွင်းနိုင်ငံရဲ့သမ္မတဖြစ်သူရာဒူးကပြောကြားခဲ့ပါတယ်။တရီလင်ငါရဲ့စီးပွားရေးဟာအဲ့ဒီနှစ်ထဲမှာခွန်တက်သမ300ခိုင်နှုန်းကျုံသွားပြီး2023ခုနှစ်အတွင်းနောက်ထပ်နှစ်တက်သမ300ခိုင်နှုန်းကျဆင်းသွားပါတယ်။ဒါပေမဲ့ကမ္ဘာ့ဘဏ်ရဲ့အစိုးရခန်းစာသစ်အရတရီလင်ငါရဲ့ GDP ကိုဒီနှစ်ထဲမှာတည်ငြိမ်ဖို့မျှော်လင့်ထားပြီးတိုးတက်မှုနှုန်းနှစ်တက်သမ200ခိုင်နှုန်းရှိမယ်လို့ခန့်မှန်းထားပါတယ်။ပြန်လည်နလန်ထမှုဟာအကြက်အတဲခန်းစားနေရဆဲဖြစ်တဲ့အများစုအတွက်အနည်းငယ်ပဲကွာခြားလိမ့်မယ်လို့ကမ္ဘာ့ဘဏ်ကသတိပေးထားပြီးလူဦးရေ22သန်းရဲ့၄ဘုံတစ်ဘုံကျော်ဖြစ်တဲ့နိုင်ငံသား5.5သန်းကျော်ဟာတရက်ဝင်ငွေ3.65ဒေါ်လာနဲ့စင်းရဲမွဲတေမှုမြင်းအောင်မှာနေထိုင်နေရဆဲဖြစ်တယ်လို့ဆိုပါတယ်။ဆက်လက်ပြီးတော့ထိုင်ဝမ်ရှေ့တန်းကျွန်းတစ်ခုပေါ်ကတပ်တွေကိုတရုတ်အရသာ drone တွေပြန်တမ်းမှုနဲ့ပတ်သက်ပြီးသတိပေးချက်ထုတ်ပြန်ထားတဲ့သတင်းကိုတင်ဆက်ပေးမှာပါရှင်။တရုတ်ပြည်မကြီးအနေကတင်းငယ်တဲ့ရှေ့တန်းကျွန်းတစ်ခုပေါ်ရှိတဲ့တပ်တွေကိုတရုတ်ရဲ့အရက်ဖက် drone တွေဝင်ရောက်မှုနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်တက်လှမ်းထားကြောင်းထိုင်ဝမ်ကဧပြီလ2ရက်အင်္ဂါနေ့ကကြေညာလိုက်ပါတယ်။ထိုင်ဝမ်ကိုတရုတ်က၎င်းရဲ့ပိုင်နက်နယ်မြေအဖြစ်သတ်မှတ်ထားပြီးအင်အားသုံးပြန်လည်တင်းယူသွားဖို့ချိန်ချောက်ထားပါတယ်။ထိုင်ဝမ်ကျွန်းတစ်ဝိုက်မှာနေစဉ်နဲ့အမျှရောက်ရှိနေတဲ့တရုတ်စစ်လေယာဉ်တွေစစ်သင်္ဘောတွေနဲ့စီးရဲအရာဖိအားပေးမှုတွေအပြင်အစွန်အဖျားကျွန်းတွေပေါ်ကတပ်ဖွဲ့ဝင်တွေကိုအရက်ဖက်နဲ့အမြင်မသိ drone တွေရဲ့စောင့်ကြည့်နှောက်ယှက်မှုနဲ့ရင်ဆိုင်နေရပါတယ်။တရုတ်ဘက်က drone တွေမကြာခဏကြိုးကြော်ရန်စနေတဲ့အတွက်အာဒန်ကျောမှာတက်ဆွဲထားတဲ့တပ်ဖွဲ့တွေကိုသတိကြီးကြီးထားစောင့်ကြည့်သွားဖို့တက်လှမ်းထားကြောင်းထိုင်ဝမ်စစ်တပ်ကထုတ်ပြန်ခဲ့ပါတယ်။တရုတ်ကမ်းရိုးတန်းကနေ5ကီလိုမီတာပဲဝေးတဲ့အာဒန်ကျွန်းဟာထိုင်ဝမ်ရဲ့ရှေ့တန်းကင်မင်ကျွန်းစုရဲ့တစိ့တစ်ပိုင်းဖြစ်ပါတယ်။မြစီမနျူးစ်အဝမြစီမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။